ကျွန်တော်ကတော့ဒီနေ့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 ကျွ
ဒီနေ့မှာတော့အဲ့လိုလေးပဲဒီပွဲမတက်တာလဲကြာပြီပြိတ္တတွေလည်းမတွေ့ရလဲကြာပြီအခုပြိတ္တတွေလည်းပြန်တွေ့ရလဲပြော်လဲပြော်ရပါတော့ပြီးတော့အခင်းဆိုတာဟိုလိုမျိုးအကြီးအကင်းတော့မဟုတ်ပါဘူးတရင်ချွတ်အမှတ်တရလေးပေါ့အခုမေတို့ကဒါအခုတရင်ချွတ်လည်းရောက်နေပြီဆိုတော့ဒီတရင်ချွတ်အမှတ်တရလေးတွေကိုပြန်ပြော်ပြီးတော့ပြော်ရပါတယ်ဟုတ် ဒီကတော့အဲ့ပဲပြောပြပြတာပါ
ကိုကဝယ်ပေးတယ်ကိုကအဲ့လိုပါအမေတို့ပါတော့ဝယ်ပေးကိုကဝယ်ပေးရအောင်စိတ်တယ်အဲ့တော့တက်နိုင်ပါတော့ဘူမြန်တက်နိုင်ရင်တော့မြတ်ပို့ပြီးတော့ဝယ်ပေးပါအဲပြီးလို့ရှိရင်အဲ့လိုကိုရဲ့ညီမလေးတွေပါတယ်အဲ့လိုပေးပြတယ်လို့ရင်နာကိုရဲ့အောက်အယွေကတော့ဆိုတော့လည်းဝယ်ရင်နာမဝယ်ပေးနိုင်တော့သေးဘူးနဲ့တူတယ်အဲ့တော့မပေးဘူးဘဘဝယ်ပေးမှာပါလည်းဝယ်ရင်နာတော့ကတော့ရင်နာမပေးသ
ဒီစီကေစီကလေဒါမနေ့ကဆိုလို့ရှိရင်လည်ဂျင်းရောင်လာပါเนาะမနေ့ကဆိုလို့ဂျင်းရောင်လာပါဒီနေ့ကတော့မီပေါ့เนาะမနေ့ကကြာလို့ရှိရင်ဖွေးလာမှာအဲဖွေးလာမယ်ဆိုတော့လူတွေလည်းပုံများမယ်ပုံပြီးစီကားမယ်အဲ့တော့အားလုံးပဲဒီစီကေစီမှာအားလုံးပဲကျွေးလာရရလည်းအခုပြထားရဲ့ရှိုးပြထားရဲ့ကျွေးလာရရဆိုလို့ရှိရင်လည်းအကုန်လုံးအရင်ရောက်လာတယ်အဲ့တော့အားလုံးလာကြည့်ကြပါအားလုံးလာကြည့်ပြီးတော့အားပေး
KC Design Eva ကဝင်းနေဆန်ဒီဇိုင်းတွေပါကျွန်တော်တို့ခင်လာပြတော့ကြောက်ကြောက်လူကြီးလူငယ်မျိုးအချိန်ရလို့ရှိရင်တစ်ချက်လာလာရောက်ကြည့်ရှိပေးပါမယ်ဖိတ်ခေါ်ပါမယ်ရှင်ဟုတ်